ကတော့ဆက်စပ်လုပ်လည်နေတဲ့ဒုတိယဖြစ်ရတဲ့ကြောင့်စိတ်ထဲမှာရှိရတော့မှန်လေ။ဒါပေမဲ့ဒီချိန်မှာလည်းသူလည်းအိမ်တော်ကြာပြီးသားတော့မပြောတတ်ဘူး။သူလက်ရှိသူသူချစ်သူပေါ့နော်။ကျွန်တော်မဟုတ်တာတော့သိကြတယ်။အဲ့တော့ဟောလူကြီးရဲ့စားစားရရအဆင်ပြေပါလေလို့ကျွန်တော်ဒီရက်ပဲဆုတောင်းပါမယ်။တော့ဒေါ်လာကြည့်